ချမှတ်ထားတဲ့စီးကန်းတွေကိုနှစ်ကြိမ်တိုက်တိုင်းချိုးဖောက်ခဲ့တဲ့ကစားသမားကိုအဲမှထုတ်ပယ်လိုက်တဲ့ Eric Dan Hunt ပြည်သူများအားလုံးမင်္ဂလာပါခင်ဗျာညီမ platform ရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Manchester United နေပြ Eric Dan ဟာသူချမှတ်ထားတဲ့စီးမြင့်တွေကိုနှစ်ကြိမ်တိုက်တိုင်းချိုးဖောက်ခဲ့တဲ့ကစားသမားတို့ကိုအတင်းကနေထုတ်ပယ်လိုက်ပါတယ် Dan ဟာ United နေပြအသစ်ဖြစ်လာခဲ့ပြီးနောက်တင်းရှိကစားသမားများအတွက်တင်းကျက်တဲ့စီးမြင့်စီးကန်းတွေကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီမှာလေ့ကျင့်ရေးစီစဉ်ဒါမှမဟုတ်အသင်းရဲ့အစည်းအဝေးတွေကိုနောက်ကျပါကအသင်းမှထုတ်ပယ်မယ်ဆိုတဲ့အချက်လည်းတစ်ခုပါဝင်ဖြစ်ပါတယ်။အသက်52နှစ်အရွယ်အေဂျင့်နီးပြဟောင်းဟာသူစီးမြင်းချိုးဖောက်သူတွေကိုတီးခန့်ခြင်းမရှိကြောင်းလေးနဲ့ထားပြသလိုက်တာပဲဖြစ်ပါတယ်။ဒါအန်ဒလစ်ဒင်းစာရဲ့အဆိုအရတန်ဟာအသင်းရဲ့အစည်းအဝေးကိုနှစ်ကြိမ်တိုင်တိုင်နောက်ကျပြီးမှရောက်ရှိလာတဲ့ကစားသမားလူကိုရာသီကြိုခြေစမ်းပွဲများတွင်ကစားဝင်ပိတ်ပင်ခဲ့တာဖြစ်ပါတယ်။တန်ဟာထိုင်းနဲ့ဩစတြေးလျမှာကစားခဲ့တဲ့ရာသီကြိုခြေစမ်းပွဲမှာအဲဒီကစားသမားကိုအသုံးပြုဖို့စီစဉ်ခဲ့ပေမဲ့အစည်းအဝေးနောက်ကျခဲ့ခြင်းကြောင့်ချိန်မှန်ခြင်းရဲ့အရေးကြီးပုံကိုအခြားသူများသတိထားမိစေရန်ရည်ရွယ်ချက်ဖြင့်ရာသီကြိုခြေစမ်းပွဲတွေကစားဝင်ပိတ်ပင်ခဲ့တာဖြစ်ပါတယ်။တန်ဟာအသင်းတွင်စံချိန်စံညို့များမြင့်တင်စေရန်ကြိုးပမ်းနေတာကြောင့်တတ်မှတ်ထားတဲ့အချိန်ထက်အနည်းငယ်နောက်ကျတဲ့ကစားသမားတွေဝန်ထမ်းတွေကိုလည်းဒဏ်ကျေးမွေများချမှတ်ထားပါတယ်။အေဂျင့်အသင်းရဲ့နီးပြဟောင်းဟာသူ့ရဲ့တင်းကျပ်တဲ့စီးမြင်စီးကံများကြောင့်လူသိများသူဖြစ်ပြီးသူ့ရဲ့စီးမြင်အသင်းများဟာအသင်းအတွက်ကောင်းကျိုးများစွာရှိနေကြောင်း United ကွင်းလယ်လူ Bruno Fernandes ကပြောဆိုခဲ့ပါတယ်။ Bruno ကကျွန်တော်တို့အဲ့အရာကိုတစ်ချက်လောက်သတိလွတ်သွားတယ်လို့ထင်မိပါတယ်။စီးကံတွေကအရေးကြီးတယ်လို့မြင်မိပါတယ်။ကျွန်တော်တို့စီးကံဆိုတာကွင်းထဲမှာကစားပုံတွေမကပါဘူး။ကွင်းပြင်ပကလိုက်နိုင်ရမယ့်စီးကံတွေအနေထားတွေလည်းရှိပါတယ်။အစည်းအဝေးကိုနောက်မကျပါနဲ့။သမင်းစားဖို့နောက်မကျပါနဲ့။လူတိုင်းအချိန်မှန်ပြီးတရားအောင်နောက်ကျရင်ပြစ်ပေးသင့်တယ်ဆိုတော့အဲ့ဒါကတကယ်အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။တန်ဟက်ဒီလိုလောက်တာကိုတကယ်ကောင်းတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တော့အချိန်မှန်နေရတာကိုနှစ်သက်တာကြောင့်အန်အောစရာကောင်းလာအောင်ပြဿနာမရှိပါဘူးလို့ပြောဆိုသွားခဲ့ပါတယ်တန်ဟာယူနိုက်တက်နီးပြအစားရာသီကြိုခြေစမ်းပွဲတွေမှာပရိသတ်တွေစိတ်ကြည်နဲ့လောက်မဲ့ဆွမ်းဆောင်ရည်မျိုးပြသထားနိုင်ပါတယ်ယူနိုက်တက်ဟာရာသီကြိုခြေစမ်းပွဲ၄ပွဲကစားပြီးမှ၃ပွဲတိုင်းတပွဲတည်းရလက်ကိုရရှိထားပါတယ်အဲ့ဒီပွဲစဉ်တွေမှာခါတိတဲ့မဟာပြိုင်မဲ့လီဗာပူးကို၄ဂိုးပြတ်အနိုင်ရရှိခဲ့တဲ့ပွဲစဉ်လည်းပါဝင်ပါတယ်ယူနိုက်တက်ဟာလာမယ့်စနေနေ့မှာနော်ဝေနိုင်ငံအော့စလိုမြို့မှာအန်တိုနီကိုမက်ထွေးနဲ့ခြေစမ်းပွဲကစားတော့မှာဖြစ်ပြီးအဲဒီနောက်အေဝင်းအိုထရက်ဖို့မှာဘယ်လီကာတို့အသင်းနဲ့နောက်ဆုံးခြေစမ်းပွဲကစားရမှာဖြစ်ပါတယ်။အဲဒီပွဲစဉ်ပြီးရင်တော့ဩဂတ်လ9ရက်နေ့မှာ Brighton နဲ့ Premier League အဖွဲ့ဝင်ကစားသွားရမှာဖြစ်ပါတယ်။ Eric Dan Hunt ကယူနိုက်တက်ကိုဘယ်လောက်ထိဆွဲခေါ်သွားနိုင်မလဲ။ Real Madrid ကကွန်မန့်မှာဝင်ရောက်ဆွေးနွေးပြသလို့ရပါတယ်။